idiom 6မျိုးကိုပြောပြသွားမှာဖြစ်ပါတယ်ပေါ့နော်ပထမတစ်မျိုးကကြတော့ drive you round the bend ဆိုတဲ့ဟာဖြစ်ပါတယ်ပေါ့နော်ဒီဟာကကြတော့တစုံတစ်ခုဒါမှမဟုတ်ရင်တစုံတစ်ယောက်ကပေါ့နော်ကိုစိတ်နှောက်ယှက်ဖြစ်အောင်ပေါ့နော်ပြုလုပ်လာတယ်ဒါမှမဟုတ်ရင်ကိုတောသားစေတဲ့အချိန်မှာကျွန်တော်တို့ဒီဟာကိုသုံးနိုင်ရပေါ့နော် drive you round the bend ပေါ့နော်နောက်တစ်ခုကြတော့ get your head around something ဆိုတဲ့ဟာဖြစ်ပါတယ်ပေါ့နော်ဒီဟာကိုကြတော့ကျွန်တော်တို့ကတစုံတစ်ခုပေါ့နော်ကိုကအရင်ကလုံနေကြအရာတစ်ခုဖြစ်တယ်ဒါပေမဲ့ဒါပါကြောင့်မို့လုတ်တယ်ဆိုတဲ့ဟာလဲကျွန်တော်တို့နားမလည်သေးဘူးဥပမာဆိုရင်ပု္ပ္ပစာတစ်ခုကိုပေါ့တင်ကြပု္ပ္ပစာတစ်ခုကိုအရင်ကကျွန်တော်တို့အဲ့ဒီဟာကိုတင်ယူခဲ့ပေမဲ့အခုမှစပြီးမှနားလေတဲ့အချိန်မှာကျွန်တော်တို့ဒီဟာကိုသုံးတယ်ပေါ့နော် get your head around something ဆိုမှကျွန်တော်တို့ပြောနိုင်တယ်နောက်တစ်ခုက a drop in the ocean ဆိုတဲ့ဟာဖြစ်ပါတယ်ပေါ့နော်ဒီဟာကိုကြတော့ကိုကပစ္စည်းတစ်စုံတစ်ခုကိုဝယ်ချင်တယ်ပေါ့နော်ကိုမှရှိတဲ့ငွေကအဲ့ဒီဟာကိုမတတ်နိုင်ဘူးပေါ့နော်ကိုရရှိရနည်းနည်းလေအဲ့ဒီပစ္စည်းရဲ့တန်ဖိုးကအများကြီးပေါ့နော်အဲ့လိုမျိုးအချိန်တွေမှာကျွန်တော်တို့a drop in the ocean ဆိုတဲ့ဟာကိုကျွန်တော်တို့သုံးနိုင်တယ် the ball is in their court ဒီဟာရဲ့တိတ်ပဲကြတော့မင်းကမင်းရဲ့တာဝန်အလုပ်ချိန်ဖြစ်ပေါ့နော်မင်းရဲ့ duty တစ်ခုကိုပြီးသွားတဲ့အချိန်မှာနောက်တစ်စုံတစ်ယောက်ကပေါ့နော်ကိုရဲ့တော့ဖော်ကိုင်ပဲတယောက်ကသူလုပ်ရမယ့်အချိန်ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဒီဟာကိုသုံးနိုင်တယ်ပေါ့နော် the ball is in their court ဒီမှာကျွန်တော်တို့ပြောနိုင်တယ်ဒီဟာကကြတော့အခုချိန်ကသူတို့ရဲ့အလက်အပဲဆိုတဲ့အတိတ်ပဲဖြစ်ပါတယ် step up your game ဆိုတဲ့ဟာကနော်ကျွန်တော်တို့တစုံတစ်ခုကိုနီးပညာပိုင်းဆိုင်ရာတစုံတစ်ခုကိုပဲဖြစ်ပေါ့နော်ကိုကလက်လာနေတဲ့အဲ့ဒီဟာကိုမန္တကယ်လက်တွေ့မှာလည်းလှုပ်ဆောင်နေတာပေါ့နော်အဲ့ဒီလိုမျိုးလှုပ်ဆောင်ခြင်းဖြစ်ကိုရဲ့အရေးအသွေးတွေအရေးအချင်းတွေကိုရဲ့ skill တွေပေါ့နော်ကျွမ်းကျင်မှု skill ကတူတက်လာတဲ့အချိန်မှာကျွန်တော်တို့ step up your game step up my game ဆိုမှအဲ့ဒီOlympic ပဲရှိရဖြစ်ပါတယ်နောက်ဆုံးတစ်ခုကြတော့ buy up more than you can chew ဖြစ်ပါတယ်ဒီဟာကြတော့မင်းကအလုပ်အရန်ကြိုးစားတယ်ဒါမှမဟုတ်ရင်မင်းမလုပ်နိုင်တဲ့အရာတစ်ခုခုကိုစတင်ပြီးမှလုပ်တဲ့အချိန်ကိုပြောတာဖြစ်ပါတယ် buy up more than you can chew ပေါ့လောက်ပါပဲကျေးဇူးတင်ပါတယ်